ဆရာကြီးရွှေဥရောင်ဤတသက်တာမှတ်တမ်းနှင့်အတီးအဖော်များလူတယောက်သည်စုံနောက်မင်းကြီးချံအလုတ်လျှောက်ထားသည့်အခါမင်းကြီးသည်ထိုလူဤဥပရိယုတ်ကိုသဘောကျသည်နှင့်၎င်း၏အရင်အချင်းကိုစံသက်၍တင့်တော်လျင်ဇာတုခန့်ထားလိုသောအကြံဖြစ်၏တို့ဖြစ်၍မင်းကြီးသည်မိမိသိလိုသောပုဂ္ဂိုလ်တဦးဤအမည်နေရက်နှင့်အလုတ်အကိုင်တို့ကိုပြောပြပြီးလျင်သူပုဂ္ဂိုလ်အားမျက်စိအောက်မှအပြောက်မခံဘဲနေရောညပါအရေးတပွဲတွေ့ကပ်လိုက်ပါလျက်၎င်းပြောသည်မြလုပ်သည်မြအလုံးစုံကိုမိမိထံသို့အစီရင်ခံစားတင်ပို့ရမည်အကြောင်းပြောပြလေ၏အလုတ်လျှောက်ထားသောလူသည်မင်းကြီးသိလိုသောပုဂ္ဂိုလ်နှင့်မိတ်ဆွေလည်းမဟုတ်ဇန်သူလည်းမဟုတ်လေရကသူပုဂ္ဂိုလ်ပြောသည်မြလုပ်သည်မြတို့ကိုမိမိမြင်ရသည့်အတိုင်းကြရသည့်အတိုင်းတိကျအမှန်ကန်စွာဈေးသားအစီရင်ခံရပေလိမ့်မည်မကောင်းသောအချင်းအရာများကိုဖုံးဖိခြင်းလည်းမရှိကောင်းသောအချင်းအရာများကိုချက်ထွင်ခြင်းလည်းမပြုချီးမြှောက်ခြင်းလည်းမပြုကြောက်တွန်းခြင်းလည်းမရှိမိမိ၏အမြင်အကြားအတိုင်းရိုးသားစွာအစီရင်ခံပေလိမ့်မည်ထို့နည်းတူစွာကျွန်ုပ်မှလည်းမိမိအကြောင်းကိုဈေးသားရရင်အထက်ပါစုံထောက်လောင်းကဲ့သို့သဘောထား၍အသားလဲမယူရှက်လဲမရှက်ဟုတ်မှန်သမျှကိုအရင်အတိုင်းဈေးသားဖော်ပြရန်ကြံရပါသည်စုံတော့လောင်းသည်ထုပ်ပုတ်ကိုဤစိတ်အကြံများကိုသိနိုင်ခွင့်ရှိမည်မဟုတ်ပေရကျွန်ုပ်မှမူမိမိအကြံအစီနှင့်စိတ်ကူးများကိုပါသိရသည်ဖြစ်၍စုံတော့ဤအစီရင်ခံစားချက်ပြည့်စုံနိုင်ခွင့်ရှိပါသည်ညီသူမဆိုနှိုင်းနှိုင်းချွတ်ချွတ်စစ်ဆေးလိုက်သည့်အခါအကောင်းကြီးလဲမဖြစ်နိုင်အဆိုးကြီးလည်းမဖြစ်နိုင်အကောင်းနဲ့အဆိုးအနေနဲ့အများရောပြွန့်လည်းရှိခြင်းကိုသာတွေ့ရပြီလေညီကျွန်ုပ်ကို၌လည်းဒီနည်းတူအကောင်းနဲ့အဆိုးရောနှောလည်းရှိရမည်သာဖြစ်ရာကောင်းသောအချက်အလက်များကိုဖော်ပြသည့်အနေတွင်ဂုဏ်ယူပြီးဘသူမဟုတ်ကြောက်ဝါသည်ဟု၍သူတပါးဆွတ်ဆဲမည်ကိုလည်းမကြောက်မကောင်းသောအချက်အလက်များကိုဖော်ပြသည့်အနေတွင်တင်လျှော်တဲ့လူပဲဟု၍သူတပါးကဲ့ရဲ့မည်ကိုလည်းမရှက်ကောင်းရင်ကောင်းသလားမကောင်းရင်မကောင်းသလားရိုးသားစွာတင်ပြလိမ့်မည်ဖြစ်ပါသည်ဤမှတ်တမ်းကိုရေးသားရ၌ကျွန်ုပ်၏ရည်ချက်မှာကောင်းသောအချင်းအရာများအကျွမ်းသူတပါးတို့၏အထင်ကြီးခြင်းကိုခံလို့သောကြောင့်လည်းမဟုတ်မကောင်းသောအချင်းအရာများကိုဖော်ထုတ်ဝန်ခံသောကြောင့်လည်းမဟုတ်ကောင်းသောအချင်းအရာများသည်ကျွန်ုပ်အတွင်းသို့အဘယ်ကြောင့်ကြောင့်ရောက်လာသည်မကောင်းသောအချင်းအရာများသည်လည်းကျွန်ုပ်၏အစ္ဆဒတဏ္ဍာတို့အဘယ်ပုံပဲမီးရောက်လာသည်ကိုဆိုခြင်းကိုလူတဘာဝလေးလာခြင်းအနေဖြင့်ထင်ရှားအောင်ဖော်ပြလိုသောကြောင့်မျှတာဖြစ်ပါသည်ကျွန်ုပ်၏လက်တွေ့အရဆိုပါမူလူတတဝါသည်ဘဝတဏ္ဍာအဆက်ဆက်မှပါခဲ့သည့်ညီကလေးများဝါသနာအထုံကလေးများကတစ်ဖက်ပတ်ဝန်းကျင်ကပြုပြင်ခြင်းခံရချက်များကတစ်ဖက်ရောနောပေါင်းဆက်လျက်ရှိရာကျွန်ုပ်အဖို့ရ၌မိဒီကအတိတ်ဤဖန်တီးချက်ဖြစ်သည်မိဒီကပစ္စုပန်ဘဝဤပြုပြင်ခြင်းဖြစ်သည်ဆိုခြင်းကိုဉာဏ်မီသလောက်ပိုင်းခြားဝေဖန်၍တင်ပြလိုခြင်းဖြစ်ပါသည်လိုရင်းအချုပ်၌ကျွန်ုပ်အကြောင်းကိုကျွန်ုပ်ရေးသားဖော်ပြခြင်းဖြစ်စေပါမူအမျိုးသမီးစာရေးဆရာတဦးကဝေဖန်မှုသည့်အတိုင်းငါကြီးဟူသောစိတ်ထားမပါဘဲအပြင်လူတယောက်အနေဖြင့်ရေးသားဖို့စူးစမ်းမည်ဖြစ်ပါသည်ကျွန်တော်ဤစာ၌ငါသဘောပတ်သွားလိုသောသဘောမိညာလောက်ပြင်မကင်းကိုမူစာဖတ်သူတို့ဆုံးဖြတ်ကြရန်ဖြစ်ပါသည်ကျွန်တော်ဤအဖြစ်အပျက်များမှာအထုပ်ပတ်တိရိုးရိုးအနေဖြင့်ဈေးသားဖော်ပြမည်ဆိုပါကခက်ရွှန်းရွှန်းရေးတဲ့သူမဟုတ်ခဲ့လည်းရင်ရေးတဲ့သူလည်းရှားသည်ခြောက်ကပ်ပြီးညီဝေပေသောအကြောင်းအရာများပါရှိတတ်သည်ဖြစ်သောကြောင့်အဖြစ်အပျက်တတ်တတ်မကအတွေ့အခေါ်များလေသက်ဆိုင်ရာနေရာများတွင်ထက်တွင်ဖော်ပြရပါသည်ကျွန်တော်ဤအတွေ့အခေါ်များမှာလေမှန်ကန်ခြင်းမမှန်ကန်ခြင်းကိုအပထား၍အစဉ်အလာပညာရှိများ၏အယူအဆများနှင့်ကွဲလွဲမှုများရှိလေမည်ဖြစ်ရာမိဒီကသဘာဝကြမကြကိုစာဖတ်သူတို့စဉ်းစားကြရာရရှိခြင်းအဖြစ်စိတ်ဝင်စားပွဲဖြစ်လေမည်ဟုမျှော်လင့်ပါသည်